မဖောက်ဘူးအန်ဘောက်စီဆိုတာဘွားမှာဖောက်ကြည့်လာတယ်ဆဲပါဘလို့ဒီဇိုင်းလေးတော့ဆိုတစ်ခါဖောက်ပြီးတော့ဓာတ်ကိုင်ကိုင်နေတာကိုသိတော့ဒီလိုလေးတော့မှာတော့ ရကျက်တယ်လို့ လောက်ဖောက်ပြီးတော့ဖောက်ပြီး တရားနေရောလင်းအဲ့တပတ်လည်းတော့သူ့အရာလေးတိုင်းကြည့်တယ် အားအန်ဘောက်စီဆိုအရာတာသိသွားတယ်နော်ညက်ဖောက်မယ်အန်ဘောက်စီဆိုတာဘာလို့ဆိုတာကိုသိတယ် ဟဲ့ငါသမီးလေး အန်ဘောက်စီ လာဒီနားနေလာကြည့်လိုက်လားမေမေဗီဒီယိုရိုက်နေလားကြည့်လိုက်လား စလောင်း မောအောက်ကိုမှောက်ချမ်းကင်ပြီးမှောက်ချမ်းချမ်းချမ်း အကောင်ထုတ်တယ် လိုက်တော့ဖုန်းရထုတ်ပိုးမှုလေးရတယ်အဲကျင်မိုက်တယ်ကိုယ် နောက်ကျော်လေးထောက်မြ လှလိုက်တာကျော်ကင်မရာနှလုံးကင်မရာနှလုံး ယာအတွင်းထဲမှာပါလေပါသေးအောင်အောက်ကပုံထဲမှာပါလေပါ ဖုန်းထဲမှာက အဲသမီးတော့ခေါ်လိုက်ပါဦး Redmi ရဲ့ထုံးစံတိုင်းအတင်းကျိုးကတော့33ကွက် ကိုချက်ရတယ်ဟာ မြင်မယ်နောက်ပြီးတော့ စင်အစ်တကာပါပါအောင်မယ် ကာပါပါမယ်ကာပါပါ ဆီလီကွန်ကာပါ ဆီလီကွန်ကာပါဒါပေမဲ့ Redmi ရဲ့ထုံးစံကတော့နှစ်ချက်မပါဘူးเนาะ ပါတော့နှစ်ချက်က နှစ်ချက်ကတစ်ခါမပါဘူး Redmi က ဆက်လေးပွင့်ကြည့်လိုက်တော့အေးဆီလီကွန်ကာပါလည်းထုတ်ပြ ကာပါလေးအချင်းလှတယ် အဲ့ရတွေအောင်တော့ ကင်မရာမျိုးလေးရော ရနေမှာသားနဲ့ချိန်လိုက်ချိန်ပြီးမှဒီဘက်ပြโอเคလားကြည်လား ရုပ်လိုက်လှည့်လာကိုဘူးကြီးတော့အသားရဲ့အသားမခွေးပါဘူးဒီထဲမှာ ပြန်မ တွေ့လား ပြန်မဟောကြည့်တော့ကြည် ကင်မ ပါ ရာကြည့် ဟောနေဆက်ပြီးပဲရှေ့ကင်မရာ ရှေ့ကင်မရာလုံးကင်မရာတွေ့လား စုံနော်ဘယ်လောက်စုံလို့စင် ဟိုမှာဝင်းဆိုင်တယ်လို့ပုံကြီးရတယ်